Korean cosmetics day point over sign point wear bond the kabae phya lan paw ma thoe sign point ne jaja nana ko tong chat thoe season thar de twa chin si ma de myo chin si thoe service de pay ya bond no product တွေကတော့အများကြီးပဲဒီ site market သဘောကျတာလေအဲ့လို10နှစ်အောက်ပြီးရင်10နှစ်အထက်ပြီးတော့လူလက်ပိုင်းလူကြီးပိုင်းအဲ့လိုကန့်သက်ပြီးတော့ခွဲခြားထားတဲ့ skin care တွေရှိရပေါ့ skin care တော်တော်များများစုံတယ်တချို့ cosmetics တွေကလည်းချစ်စရာလေးပေါ့Yeah, the cosmetics are Ash ka very interested but now cosmetic Ash one na bare make a line ara alon one na bare skin care wi lo ara one na bare so the product le chi bi da yin tbo cha bare kaung ne le yong chi bare ama aso yi ka de ya le a yin ko dai tong chi de alon wo tong chi bi yo ko dai sait dai cha bi ko wo tong pho tin daw bi so ma tin twin na ba ready One, two, three. You can enter the video. I'm going to go to the video. I'm going to go to the video. I'm going to go to the video. အလုံးလည်းဒါကိုရီးယားပဲတကယ်ဝင်တင်သွင်းရောက်ချရဲ။ဒါဒီနေ့ဆိုလို့ရှိရင်လည်းကိုရီးယားကဒီဘူတီဆူတို့ဒီ brand တွေသွင်းတဲ့အစည်းအဝေးကလည်းတက်တယ်ဆိုတော့ဒါတို့တကယ်ဝင်တင်သွင်းရောက်ချအောင်ပေါ့နော်။ကိုရီးယားအမျိုးသမီးတွေဆိုရင်50 60လုံးဝမတိရဘူး။တချို့50ကျော်တွေကအစိတ်30လို့မျိုးကိုဖြစ်နေတာ။အဲ့ဒါဘာဖြစ်လို့လဲဆိုတော့သူတို့ငယ်ငယ်ကလေးက skin care လုပ်တယ်။အဓိကငယ်စဉ်ကလေးကဆိုအပြင်ထွက်ရင်နေလောင်ခံ။ညဆိုရင်ခလေးရဆာ mask ကတည်းအခုအမားတို့ရှိမှလဲခလေးလေးတွေအားစ mask ကပ်ဖို့ပန်ခဲ့တယ်ပေါ့နော်73နှစ်အောက်ကနေစပြီးတော့လူငယ်ဆိုလဲလူငယ်လေးရလူကြီးဆိုလဲလူကြီးလေးရသူခွဲခြားပြီးတော့ဒီ service တွေပေးရနေရတွေ့ရတယ်ပေါ့ဆိုတော့တော်တော်မိုက်ပါတယ်ကြည့်ရတယ်မျိုးသား skin care ကျွန်တော်ကစကြင်တင်ထားအားလုံးတစ်မျိုးတည်းပဲတုံးကြပါနော်ဒါပေမဲ့သူဟာမဟုတ်ဘူးသူကဆယ်ကျော်သက်ဆိုလဲဆယ်ကျော်သက်လေးရဟိုသက်လူလက်ပိုင်းဆိုလဲလူလက်ပိုင်းလူကြီးဆိုလဲလူကြီးသူအမျိုးမျိုးခွဲပြီးတော့ဟိုတင်ဟာတွေ့ရပါတော့ဆို skin care ကျွန်တော်ရဲ့ knowledge တဲ့အများကြီးရှေ့ရောက်နေဆိုတော့ဒီနေ့တွေ့ခွင့်ရတယ်ဆိုတော့နည်းထူးဆန်းနေတော့မနေ့ကခုနလေးလာတော့ရားတော့ကပါတော့နေချောတော်တော်များများအသက်30ကျော်လောက်ရှိ detox တွေထိုးကြရလေအဲဟုတ်ပါဘူး botox တွေထိုးကြရလေ botox ဆိုရှင်မျက်နှာကိုတင်းရင်စေရပါတော့အပေါ်မှာ shade skin care ကျသူ့ဟာလေးကိုအရေလေးကိုပုံမှန်လဲရုံနဲ့ဒီမျိုးအသားကြီးတင်းရင်နဲ့ချွဲဟာလေးတွေ့ရနေချောအဲ့ဒီ try ဖို့စဉ်းစားထားတယ်ဒီလိုမျိုးဆိုင်အကြီးလာဖွင့်ပြရကျေးဇူးများကြီးကျပါတယ်နေချောမှာပြဿနာပါလဲဆို makeup ဆိုင်တွေက online တွေမှာပဲရောင်းနေရဖြစ်တဲ့အတွက် tester လဲ try လို့မရဘူးပစ္စည်းဆင်ပြပါမလားလဲ try လို့မရဘူးအပြင်မှာလဲမြင်လို့မရဘူးပေါ့နော်ဒါရနေချောအဓိကပြဿနာပါဒီမျိုးဆိုင်ုံတေချာလိုက်ပြီးစီစီစားတော့ဆိုင်လေးလုပ်ပေးထားပြတဲ့အတွက်အေးစီလာလို့ရတယ်ပြီးတော့ဒီနောက်မှာကြောင်းနေလည်းရှိရောကလေးလေးလည်းအများကြီးလာမှာတင်ပါတယ်ဒီလိုမျိုးပထမဆုံးဖွင့်လိုက်ပြီးတော့နောက်ဆိုင်မောင်အများကြီးလည်းဖွင့်လိုက်နိုင်ပါစေလို့စတောင်းလိုက်ပါ Congratulation ပါလို့ဒီဆိုင်မှာအကုန်လုံးပစ္စည်းအစုံရှိတယ် brand တွေလည်းမျိုးစုံရှိပါတယ်လာကြည့်ပါခေတ္တမှာတေချာပြန်ကြည့်ရအောင်မစိတ်ဝင်စားစရာတွေအများကြီးပါအလှပကြီးရတယ်ပတ်သက်ပြီးတော့ဟုတ်ကဲ့ Korean brand makeup တွေအရင်ကောင်းပါတယ် skin care တွေလည်းအရင်ကောင်းပါတယ်ဆိုတော့ please ဒီ store လေးကိုလာပြီးတော့အားလုံးပြည့်တကြီးလာပြည့်ပါဒီဟို product လေးအရင်ကောင်းတယ်လို့အမြင်ထားပါတယ်ဆိုတော့ please လာပါလို့ပြောချင်ပါတယ်